ဒီကနေ့ရဲ့တွေ့ဆုံမြင်ရတဲ့အစီအစဉ်မှာတော့အခုကိုဗစ်ကာလအတော်တမှာပဲမနိုင်ငံမှာပိတ်ထားတဲ့အကြောင်းတွေပြန်ပြီးတော့ဖွင့်လွှင့်အစိုးရကနေတော့ပြုပါပြီအဲ့ဒီအချိန်မှာကျောင်းသားတွေအနေနဲ့စာရင်ရှောင်ရည်အခုမြန်မာနိုင်ငံထဲမှာဒီကိုဗစ်ကာလအတော်တမှာကလေးတွေအနေကိုနဲ့ကူးစက်မှုတွေကိုပူတာပေးနေတဲ့ဝေဘာကီအထူးကစေယုံကအထူးကဆရာဝန်ကြီးကလေးအထူးကဆရာဝန်ကြီးဒေါက်တာတော်ခင်ထားနဲ့ကျွန်တော်တို့ဒီကနေ့တွေ့ဆုံမြင်ရတော့မှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဆရာမမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ပထမဆုံးအနေနဲ့မေးချင်တာကလက်ရှိမြန်မာနိုင်ငံဒီကိုဗစ်ကာလအတွက်တူမှာပဲဒီကလေးတွေကူးစက်မှုတွေရှိခဲ့တယ်အဲ့ဒီအချိန်မှာဆိုရင်ဆရာမတို့အနေနဲ့တကယ်ထဲဝင်ပူတာပေးခဲ့ကြတာပါလေအဲ့တော့ဆရာမတို့အဲ့ဒီအချိန်မှာကြုံတွေ့ခဲ့ရတဲ့အတွေ့အကြုံပထမဆုံးအနေနဲ့မျှဝေပေးပါလားဆရာမပထမအဆုံးအနေနဲ့အမားတို့ဒီလိုကယ်ထဲမှာပေါ့နော်အရင်ဆုံးအရင်ပြောခဲ့ပြီးပါပြီကလေး၄ယောက်ရောက်တာပေါ့နော်ကလေး၄ဦးကကြာတာလိုကယ်ထရန်စမစ်ရှင်နဲ့ရောက်လာတဲ့ကလေးတွေပေါ့နော်အဲ့ကလေးတွေမှာလည်းရောဂါလက္ခဏာကမပြပါဘူး asymptomatic တွေပဲပေါ့နော်အဲ့တော့ကလေးအငယ်ဆုံးလေးပဲဖျားပြီးရောက်လာတာနှာစီချောင်းဆိုးလေးနဲ့လာတာဒါပေမဲ့လည်းဟိုဓာတ်မှန်တွေပဲရိုက်လိုက်တယ်စခါကျတော့ကလေးကအကုန်ကောင်းတယ်ပေါ့နော်နမိုနီးယားတော့မဖြစ်ပါဘူးပေါ့အကုန်လုံးလည်းဒီအမားတို့ guideline တိုင်းကူပြီးတော့ကလေးတွေကိုဒါအချိန်ချင်းစစ်ဆေးခဲ့ရတယ်ပေါ့နော်အကောင်တို့ဘတ်တို့ဆက်ခါချာယူခဲ့တဲ့ခါမှာကလေးတွေဟာလေသူ့ဟာနဲ့သူတော့ဟိုတချို့ကလေးတွေကြတော့လည်းမြန်နေပေါ့ကလေးရတော့အစင်းစင်းစစ်နေရတာလေ။ဟိုကတီတီပါဖြစ်ပါလိမ့်မယ်ပေါ့နော်။အဲ့ဒါမဲ့အခက်ခဲတော့မရှိခဲ့ပါဘူး။နည်းနည်းကြာလာလေးနဲ့မြန်လာလေးပဲရှိကြတာအဲ့ဒီလေးဦးကတော့လေ။အခုနောက်နှစ်ယောက်ရောက်တာတော့အမဆီရောက်တာတော့ဒါအိန္ဒိယပြန်ပေါ့နော်။ဒါပြီးတော့ပြန်လေးလို့ပြောကြကလေးနှစ်ဦးပေါ့နော်။ဟို၉နှစ်နဲ့ဟော၄နှစ်ကလေးပေါ့။အဲ့ဒါမှတော့ဒီ၄နှစ်ကလေးလေးကကြာတော့ဒီအငယ်မလေးကကောင်းသွားပြီ။သူကတော့ဟိုနှစ်ချိန်ဆက်တိုက် double negative ထွက်ပြီးတော့သူအဖွာလည်း negative ဆိုတော့အဖွာနဲ့အတူတူသူတို့ facility quarantine ဝင်တာပေါ့နော်။ facility quarantine ဖောင်ကြီးသွားပြီးတော့အိမ်ကိုရောက်နေပြီ။အိမ်ကနေမှတကဖော်လို့အမနေ့တနေ့ရအောင်လာပြသွားပါပြီပထမအချိန်ပေါ့ရချင်းပေါ့နော်လာပြသွားတဲ့ခါခလေးကအကုန်ကောင်းပါတယ်စားတယ်အိတ်တယ်ပေါ့နော်သူကလည်းသူလန်းလန်းဆန်းဆန်းလေးပါပဲအဲ့တော့တခုရှိတာပေါ့အခက်ခဲပြဿနာလို့တော့မပြောနိုင်ပေါ့အခက်ခဲတခုရှိတာသူ့အကူပေါ့နော်သူ့ရဲ့အကူဖြစ်တယ်ကိုနှစ်ကလေးလေးကတော့အမားတို့အခုဆိုရင်6ချိန်မြောက်အထိပေါ့နော်ဒီမနေ့ပြန်ဆိုတော့နောက်တစ်ချိန်ထပ်ယူရမယ်ပေါ့နော်ခုနှစ်ချိန်မြောက်သူတို့ဆက်ကာချထပ်ယူရဖို့ဖြစ်ပါတယ်သူကတစ်ချိန်မှ negative မဖြစ်သေးပါဘူးအဲ့ဒါလေးတွေ့ရပေါ့ဒါကတော့အခက်ခဲလို့တော့မဟုတ်ရှိတတ်ပါတယ်တချို့လူကြီးတွေမှလည်းအဲ့လိုမျိုးတွေပေါ့နော်အစင်းစင်းအချိန်ချင်းကြီးကိုဟိုစစ်ခဲရပြီးတော့မှ negative ဖြစ်သွားတယ်တွေ့ဘူးပါတယ်အဲ့တော့ဒီ duration ကာလကသူရောက်တာဆိုလို့ရှိရင်အမတို့ဒါတလကျော်သွားပြီပေါ့ဒီမှာကုသနေကုသနေဆဲပါပဲအကြီးကလေးကမလွတ်မြောက်သေးပါဘူးပေါ့ဒါပေမဲ့ तू ကကလေးကတလကျော်အတွင်းမှာဝိတ်တက်လာတယ်ဝါလုံးပြောလေအစားတောက်လေကောင်းတယ်ဘာမှမဖြစ်ဘူး clinical လေးအကုန်ကောင်းတယ် तू ကလည်းယောဂလက္ခဏာမပြောဘူး asymptomatic ပါအဲ့လိုမျိုးဆိုတော့ two ဆိုတော့ two ဆန်းနေ။ဘာကြောက်ဒီပိုးကထက်တွေ့နေသေးတာလဲပေါ့။အမတို့လည်းဒါဟိုအမတို့က treatment အတိုင်း guideline အတိုင်းကုနေတာပေါ့နော်။ကုလိုက်တဲ့အခါမှာအဲ့ပြီးတော့မှအမတို့ရှောက်ရမြောက်မှာသုံးဆက်ကာချာလောက်ရတာဖြစ်တယ်လေ။အဲ့တော့အဲ့ရှောက်ရမြောက်မှာလို့တာသူကတန်းပြီးတော့ negative သူညမလေး negative ထွက်တယ်။သူက positive ကြီးပဲနောက်ရှောက်ဖြစ်တာ။အ positive တကြိမ်ဖြစ်ရင်အမတို့ကနောက်ရှောက်ရစောင့်ရပါတယ်။ဟုတ်ကဲ့။အော်နောက်ရှောက်ရတခါထက်ဆင့်ရင်တခါ positive positive နဲ့အဲ့လိုအကြိမ်6ကြိမ်ဖြစ်သွားပြီပေါ့နော်။ဟုတ်ကဲ့ဆက်။အဲ့တော့မနေ့ပြန်တကြိမ်ဆိုရင်ဒါ9ကြိမ်မြောက်တော့မှာပေါ့။ဟုတ်ကဲ့။အဲ့9ကြိမ်မြောက်မှာမှတခါဒါကန်အားလျော်စား negative ဖြစ်ပါသေးသူတောင်းမယ်။ negative ဖြစ်လို့နောက်၄၈နာရီကြာလို့ရှိရင်သူကတခါ negative double negative ဆိုသူတို့လည်းသူ့အဖိုးနဲ့အတူသူအဖော်လေးတွေဖြစ်လို့ရှိလို့တော့အဖွာရဲ့ဦးလေးလုတ်တဲ့လူရဲ့ဒီညီမလေးရဲ့က negative တွေဖြစ်ပြီးတော့ထွက်သွားကြပြီပေါ့နော် facility quarantine ကနေ home နောက်မှာရောက်သွားပြီပေါ့စနော်အကာလဖြစ်သွားပြီအကြီးကလေးနဲ့အဖိုးလုတ်တဲ့လူကအာကြံနေသေးတာပေါ့ဟုတ်ကဲ့သူတို့ညဟာအဲ့တော့ဒီကာလအတွက်ဒီမှာဒီကလေးတွေကိုပြုစုပြီးတော့ကျွန်တော်တို့ဒီယောဂကာကွယ်ရေးတွေလုပ်ပေးတယ်နောက်ကျတော့ဒီကုသမှုတွေပြန်လုပ်ပေးတဲ့အခါမှာတယောက်နဲ့တယောက်ရဲ့ခြေလေးကွာဟာချက်တွေပေါ့နော်ဒီလိုမျိုးတွေရှိတယ်ဆောင်းဆိုရင်ဒီကလေးဆိုရင်စတိုင်းမဲ့သူကဒီ positive တွေ့နေရတာဟုတ်တယ်ဆိုတော့တခြားကလေးတွေနဲ့ဟောတခြားကလေးတွေမှာဘယ်လိုကွာဟာချက်ရှိတခြားကလေးတွေကွာဟာချက်ဆိုအရင်လေးဦးပေါ့နော်ဒါကတော့အမားတို့ဒူလူငယ်တဲ့မှာရောက်လာတဲ့ကလေးလေးဦးတဲ့မှာကြာတော့လေတန်းပြီးတော့ဟောပေါ့ negative တန်းထွက်တာဆိုလို့ဟိုကလေးမလေးတယောက်ဒီအမားတို့ဒီ rose ခေါ်တာပေါ့နော်ဒီအင်းစိန်ဘက်ကကလေးလေးအဲ့ကလေးကတော့သူက double negative နှစ်ကြိမ်ပေါ့သူသိပ်မကြလိုက်ရောက်တဲ့ရောက်ရှင်မတို့ဒါတော့ထုံးတယ်လိုက်ပေါ့ရောက်ရှင် treatment ပေးတယ် treatment ပေးပြီးတော့6ရက်မြောက်မှာဆက်လိုက်တာ negative ထွက်တယ်နောက်တစ်ခါဟိုပါပေါ့48နာရီထက်ဆက်နှစ်ကြိမ် negative တန်းထွက်လိုက်တယ်တန်းထွက်လိုက်ပြီးတော့ဒီကလေးဒီပခုံးကကလေးနဲ့ဦးမှာဆိုလို့ရှိရင်အကြီးကလေးကသူက3ကြိမ်မြောက်မှာ negative ဖြစ်တာပေါ့နော်သူလည်းနှစ်ကြိမ်တော့ positive ဖြစ်နေတယ်သူညီမလေးကဒုတိယအကြိမ်ပထမဆက်တဲ့အချိန် positive ထွက်ဒုတိယအကြိမ်မှာ negative နောက်48နာရီ negative ဆိုတော့သူတို့တွေအားလုံးကတန်းထွက်တာတော့မဟုတ်ဘူးပေါ့ဒါပေမဲ့ဒါတော့မကြောက်ဘူးဒါစဉ်းစားကြည့်တာပေါ့နော်အဲ့တော့အမားတို့ကဒီဟိုဟာပေါ့နော်ဒါစဉ်းစားလို့ရတာကတော့လက္ခဏာကမပြပြီမဲ့လို့ဒီ positive ကာလကကြာတက်တယ်ဆိုတော့တော့တွေ့လာတာပေါ့နော်ဒါနောက်ကလေးတွေအားကြတော့လေအနေရရှိလားအနေရတော့မရှိဘူးကြာပြီမဲ့သူကတချိန်မို့တချိန်ကတော့ဒါပြန် negative တော့ဖြစ်မှာပဲပေါ့နော်ခလေးရဲ့အမတို့ကဟိုသူ့ကျန်တဲ့အားသားဘာလို့ပြောမလဲပေါ့ clinical sign symptom တွေနဲ့သူ့ baseline ကြီးကြည့်ရသေးတာ။အသွေးတွေဖောက်ကြည့်ရတယ်ပေါ့နော်။သွေးတွေဖောက်ကြည့်တယ် IgM စသဖြင့်ပေါ့ဒါရှိနေသေးလားပေါ့နော်။အဲ့တော့ IgM ပျောက်သွားပြီ IgG ကတက်နေပြီ။က
ခရီးကလေးလေးရလေအခု positive ဖြစ်နေတယ်လို့ဒါပြောတော့နားလည်အောင်ပြောပြမယ်လို့ covid symptom တွေဖြစ်တယ်ပေါ့နော်ဒီတိုင်းမှာတော့ဘာလို့ဒီဆက်တော့ရောက်စားဆက်ထားတဲ့ဒီ ADHD တို့ဒီတိုင်းမှာတော့တက်တယ် तू อ่ะဒါပေမဲ့အခုဒါပို့နေနေပြောပြတာဒါပေမဲ့ तू อ่ะအခုကြာကာလမှာကြာတော့အကုန်လုံးက normal ပြန်ရောက်သွားပြီဒီသွေးဖြည်တွေ blood examination တွေအကုန်ကောင်းတယ်ချက်အဆွေးလည်းကောင်းတယ်နှာစီးချောင်းဆိုးတော့မပြောပဲဖြောင်းဒါပေမဲ့ positive ကဖြစ်နေပြီ။အဲ့လိုလေးပဲပေါ့တုံးသက်လို့ရတယ်။ဒါပေမဲ့ asymptomatic ပေါ့တော့လက္ခဏာမပြောင်း။လက္ခဏာမပြောင်း။အကြာကြီးနေတာပေါ့နော်။ဟုတ်ကဲ့။ဒီယောဂါရဲ့ကြောက်စရာကောင်းတဲ့ဒါဒီကျွမ်းမရေးဌာနကပြောပုံရဒီကျွမ်းကျင်တဲ့ဆရာပုံတွေပြောပုံရဆိုတော့လက္ခဏာမပြောင်းဘဲနဲ့ရှိနေတာ။ရှိနေနိုင်တယ်ဟုတ်တယ်။60ရာခိုင်နှုန်းရှိတယ်တဲ့။ဟုတ်ကဲ့။ကျွမ်းမရေးနဲ့အားကောင်းကြီးကဝန်ကြီးတွေပြောတယ်60ရာခိုင်နှုန်းကဒါကျွန်တော်တို့အခုတွေ့ရှိသေးရလောက်က60ရာခိုင်နှုန်းက asymptomatic တွေဖြစ်နေတယ်။အဲ့လိုမျိုးတွေလည်းရှိနေနိုင်တယ်ပေါ့လက္ခဏာလုံးဝမပြပြနေသူက negative တာဖြစ်သွားမယ် double negative ဆိုရင်အမတို့ကဟိုဆင်းခိုင်းလိုက်တာအဲ့လိုမျိုးကစောင့်နေရတာပဲဖြစ်တယ်ဟုတ်ကဲ့အဲ့တော့အခုဆိုရင်ကျွန်တော်တို့ဒီပညာရေးဌာနကနေပြီးတော့ចောင်းနေပြန်ပြီးတော့ဖွင့်ဖို့အတွက်လုပ်နေကြပြီပေါ့လေចောင်းနေပြန်ပြီးတော့ဖွင့်ဖို့လုပ်နေကြပြီဆိုတော့ဒီចောင်းမှာလည်းចောင်းမှာရုပ်ကြီးဌာနကသူတက်မှတ်ထားတဲ့စီမင်းစည်းကမ်းတွေအတိုင်းနေထိုင်ဖို့ဆိုတဲ့တက်မှတ်ချက်တွေတော့ရှိတယ်အဲ့တော့ចောင်းသားတွေအနေနဲ့ကလေးတွေအနေနဲ့ပေါ့နော်ဒီကျောင်းဝရုပ်ကြီးဌာနကတတ်မှတ်ထားတဲ့စီမင်းစည်းကမ်းချက်တွေအတိုင်းရောဒါတွေကိုကလေးတွေလိုက်နာဖို့အတွက်ဆရာမတွေကလည်းလုတ်ကင်ပေးဖို့အရေးကြီးတာပေါ့အဲ့တော့ဘယ်လိုတွေလုတ်ကင်ဆောင်ရွက်ပြီးတော့ဒီယောဂကာကွယ်ရေးကိုကျွန်တော်တို့မဖြစ်ပေါ်အောင်မပြန်ပေါ်အောင်ထိန်းချုပ်ဖို့လိုအပ်မယ်ဆရာအဲ့ဒါကတော့အစောပိုင်းကပဲပေါ့နော်ဒီကျောင်းကြီးဖွင့်တော့မယ်ဆိုကြရပဲကျမကြီးနဲ့အကစားဝင်ကြီးဌာနရဲ့ပညာရေးဝင်ကြီးဌာနရဲ့ပေါ့နော်အားလုံးဒီဟိုပေါ့တွေးဆောင်ဆွေးနွေးပြီးတော့အစည်းအဝေးတွေလုပ်ပြီးပါပြီချင်းချင်းနောက်ဆရာမကြီးကျောင်းဆရာမကြီးတွေပေါ့နော်အနေနဲ့အရေးကဒီတနင်္ဂနွေလုံးတိုင်းနယ်ပြည်နယ်တွေရဲ့တော့ဒီပေါ့နော်ခရိုင်တွေပေါ့အကုန်အသီးသီးကဆရာမကြီးနဲ့တို့ကညွှန်ကြားချက်တွေပေါ့နော်အကုန်လုံးကိုညွှန်ကြားထားတယ်ကျောင်းမဖွင့်ရင်မှပဲသူအစည်းအဝေးတွေလုပ်တယ်အချင်းချင်းနောက်ဘယ်လိုမျိုးတွေကျောင်းကိုဘယ်လိုအနေထားမှဖွင့်မလဲပေါ့နော်အကုန်လုံးမဖွင့်ရင်လည်းကြိုတင်စီစဉ်ရတယ်အဲ့တော့ကျောင်းကိုလည်းအသေးချာပေါ့နော်ဟိုကျောင်းကျမ်းမကြီးအဖွဲ့ပေါ့နော်ဒါနောက်ပြီးဆရာမတွေနဲ့စီဝေးပေါ့အဲ့တော့ဒီကျောင်းကျမ်းမကြီးအဖွဲ့ဆိုတာလည်းဒီအကုန်လုံးကလွှတ်ပေးမှာပဲလေနောက်ပြီးတော့လေဆရာမတွေမှာလည်းဒီပညာရေးဒီမဟုတ်သေးဘူးဆရာမတွေမှာကျမ်းမကြီးအသိစိတ်တက်ပေါ့ဒီ COVID-19 နဲ့ပတ်သက်တဲ့ဟိုညွှန်ကြားချက်တွေအကုန်လုံးကိုသူတို့ကိုဒီသတင်းတွေပေးထားတယ်နောက် online အခုကြတော့ online ပညာသင်ကြားရေးပေါ့နော်အဲ့ဒါကြီးအတွက်လည်းစီဝေးခေါ်ပြီးသူတို့ကိုလည်းသင်တန်းတွေကြိုးပေးထားတယ်ပေါ့ဒါလည်း online ပညာသင်ကြားရေးကိုပြောတာကလည်းဒါကတော့သူတို့အရင်ရှင်းပြေဝါအောင်ဘယ်လိုမျိုးသင်တန်းပေးမလဲပေါ့နော်အဲ့တော့ဆရာမတွေတော့ခေါ်ပြီးသားဖြစ်ပါတယ်ဘာလို့ဆိုပြောရလဲဆိုအဓိကပြောရတာကတော့သူကကလေးကို daily ဖွင့်ဖို့ကမလွယ်ဘူးပေါ့ daily ဖွင့်ဖို့ဆိုအရင်တော့အမတို့ပုံမှန်တပတ်မှာ5ရက်တက်နေမယ်ကလေးတိုင်းကအကြောင်းကို5ရက်လို့မရောက်နိုင်ဘူးစနေတူတွေပြည့်ရရှိမယ်အဲ့တော့အားလုံးကိုဖွင့်နိုင်မယ်ဆိုလို့ရှိရင်သူကအကြောင်းကိုတတ်မှတ်ထားရပေါ့နော်အဲ့တော့ပုံမှန်နေ့တိုင်းဖွင့်မယ်အကြောင်းကဥပမာပေါ့သူဥပမာ169ကျောင်းရှိမယ်ပေါ့သူဟိုခွဲချမ်းစိတ်ချလိုက်တာပေါ့နော်အဲ့တော့ကျောင်းသားအထက်တန်းကျောင်းနေမှာမှအဲ့လိုခွဲလိုက်တယ်ခွဲလိုက်ပြတဲ့အခါမူလနဲ့အလေတန်းကျောင်းမှာမှသူကဒီပေါ့တပတ်ချာအဲခလေးတိုင်းကနေတိုင်းတော့မတရားတော့တပတ်ချာတစ်ခါတက်မဲ့အဲအကြောင်းနောက်တစ်ခါတပတ်ချာမှမှသူကတစ်ခါနှစ်တုပ်အဲတစ်ခါအကြောင်းအဲ့တပတ်ချာနှစ်တုပ်အပေါင်းထားတစ်ခါ3ရက်အဲအဲ့လိုတက်မဲ့အကြောင်းဆိုပြီးသူအဲ့လိုခွဲထားလိုက်တယ်ပေါ့ခွဲသဘောကတော့ခလေးတွေလူစုလူဝေးပဲဖြစ်တော့တောင်းတက်မဲ့ဆိုရင်6ပေกว่าပေါ့အဲ6ပေกว่าသွားရမယ်ဒါပြီးတော့အတန်းဥမာအယောက်60ရှိတဲ့အခန်းဆိုရင်ပေါ့အယောက်60ရှိတဲ့အခန်းတစ်ခန်းဆိုရင်အယောက်20ပဲထားတော့အလူကြီးကိုရှော့ချတချို့ကလေးတွေဆိုလို့ရှိရင်မူတန်းတန်းဆိုလို့ရှိရင်12ယောက်ပဲထားတာတော့အဲ့လိုမျိုးတွေလည်းကြားကြားရပေါ့နော်အဲသူတို့လူကြီးများများတယ်လို့အမဟိုဟာ60ဆိုတာလူကြီးအရင်အများတဲ့အကြောင်းအခန်းကြီးပေါ့နော်ကျောင်းခန်းကြီးဆိုလို့ရှိရင်သူတို့20လောက်ပဲဖြတ်ချလိုက်ပုံမှန်ငကိုတဲ့ကအယောက်40 30ရှိတဲ့အခန်းတစ်ခန်းဆိုတော့သူ10ယောက်12ယောက်အဲ့ဒါမှကလေးကနေတိုင်းတက်လို့မဖြစ်တော့တပတ်တက်တပတ်နာဖြစ်သွားတပတ်တက်တာမဟုတ်ပါဘူးတစ်ရက်တက်ပေါ့နော်တစ်ရက်တက်ပြီးတော့သူက4ရက်နာပေါ့အဲ့လိုမျိုးပိတ်ရက်ကစနေချင်းတွေလောက်ပေါ့အဲ့လိုမျိုးလှုပ်ထားပေါ့လှုပ်ထားပြီးအဲ့မှာသူတို့အသိပညာပေါ့သူတို့ကိုဘယ်လိုမလဲဆရာဆရာမတွေကပဲအဓိကပေးရမှာဖြစ်တဲ့အတွက်ကြောင့်သူလက်ဆီဆက်ပြားလို့ပေါ့နော်အဟိုဟာပေါ့ဟန်ဂျဲလို့ပေါ့ဒီလိုဟန်ဂျဲမျိုးတွေဆိုလို့ရှင်လည်းငယ်ကလေးကြီးတွေဆိုသုံးတက်တယ်ကလေးမူလန်းလန်းဒီပါတွေကြောင့်လက်ဆုပ်တက်တဲ့ကလေးဆိုလဲကလေးငယ်လေးတွေကြတော့မဖြစ်သေးဘူးပေါ့နော်အဲ့တော့ဟန်ဂျဲသုံးပုံသုံးနည်းလေးတွေပေါ့တော့မတ်စတပ်ပုံတန်းနည်းလေးတွေမတ်စ်ကလည်းအကုန်လုံးဒါစီစဉ်ထားတယ်လို့ပြောဆရာဆရာမတွေရောပေါ့ဒါအဝတ်နဲ့လုပ်တဲ့မတ်စ်လေးလေချော်လို့ရချော်ဖို့လို့ရမတ်စ်တွေနောက်ပြီးတော့ဒီပေါ့ face ပေါ့နော် face လေးတွေပေါ့နော်အဲ့ဒါလေးတွေပါဆိုလို့ရှိရင်တယောက်ကိုနှစ်ခုစီကလေးတွေရောចောင်းသားတွေရောဆရာဆရာမတွေအားလုံးပေါ့ mask of face ရောအကုန်လုံးကိုဝေထားမယ်ပေါ့နော်ဒါတော့အလကားဝေထားမယ်အဲ့လိုလေးစီစဉ်ထားတယ်တော့အကြလို့ရှိရင်မိဘတွေကလည်းတစ်ခါစီစဉ်အောင်ပါပဲလေမိဘကလည်း mask လုပ်ပေးအောင်ပါပဲအဲ့တော့အလဲလေဖြစ်အောင်ချော်ဖွက်ပြီးပြန်သုံးပေါ့ဒါဝတ်နဲ့လုပ်တဲ့ mask လေးတွေပေါ့နော်ဟုတ်ကဲ့အဲ့တော့အခုကျွန်တော်တို့ဒီခုပြီးခဲ့တဲ့ရက်ပိုင်းဆိုရင်ကျွန်တော်တို့ចောင်းတွေပြန်ဖွင့်ခဲ့ပြီပေါ့၃ရက်နေရတယ်ចောင်းတွေပြန်ဖွင့်တဲ့အခါမှာဒါပညာရေးထာနာရောကျောင်းဝင်ကြီးဌာနရောတက်မှတ်ထားတဲ့စီမင်းစည်းကမ်းအတိုင်းသူအကွာအဝေးအတိုင်းပဲထားဖို့6ပေကွာအဝေးအတိုင်းထားဖို့တဲ့သူတို့လုပ်တယ်ဒါပေမဲ့လေဒီကျောင်းထဲကိုဝင်တဲ့အခါမှာလူစုလူဝေးအပြင်မှာပြန်ဖြစ်နေတဲ့ပုံစံမျိုးရှိတယ်ပေါ့လေ
ဟုတ်ကဲ့အဲ့တော့ကျောင်းကနေမှာဝင်ခဲ့တယ်ဆိုရင်တော့ဒါ safety zone ပေါ့နော်ကျွန်တော်လုံလုံစိတ်ချတဲ့အတ္တမတဲ့ area လို့တတ်မှတ်ပြင်မယ်လေအပြင်မှာကကျွန်တော်ဒီလိုမျိုးဘယ်လိုမှကျုံနေဖြစ်နေတဲ့အနေထားမျိုးကြောင့်ရောဒီလိုစားကခလေးတွေအတွက်အနေရမရှိနိုင်ဘူးလားခလေးတွေအနေရမရှိဟုတ်ကဲ့အဲ့ဒါလေဒီလိုစီတင်ထားပါတယ်အဲ့ဒါလေအဲ့လိုလူစုလူတွေပဲဖြစ်အောင်လို့တူကကျောင်း ပို့တဲ့ကျောင်းကားပေါ့နော်ကားမောင်းတဲ့လူအခုမှတချို့ကြတော့လေဘတ်စတေရှိအောင်အဲ့တော့ဖယ်ယူရေဆိုလို့ရှိရင်ကားမောင်းတဲ့ဒရိုက်ဘာတယောက်ရဲ့တော့စပယ်ယာတယောက်ရဲ့နှစ်ယောက်ပဲဖြစ်ရမယ်တော့ခလေးကိုလည်းဥယျာဉ်တက်မှတ်ထားမယ်ဆိုတော့အဲ့တော့အဲ့မှာဒီကျောင်းကားမှာမရှိမိကြီးတွေလိုက်ပို့ခြင်းလေဆိုတော့ကျောင်းပို့တယ်လူအငယ်လေးတွေဆိုပို့တယ်လူရှိတယ်ဆိုလို့ရှိရင်တယောက်ပဲပို့
အပြင်ကအဲ့လို crowded ပေါ့နော်ဟိုကောင်ပြောတယ်အဲ့လိုမဖြစ်အောင်တဲ့သူတို့အဲ့လိုပြောတယ်ចောင်းသားဥယျာဉ်နေရေចောင်းကားဥယျာဉ်ရေနောက်ပြီးတော့ဒီလူ list ပေါ့လုပ်ပေးထားရမယ်နောက်ပြီးသူတို့တွေရဲ့ဒီကားမောင်းနေပေါ့ driver တွေရဲ့ spare တွေရဲ့ဟိုကဖုန်းနံပါတ်တို့ပေါ့ចောင်းသားဥယျာဉ်နံပါတ်တွေနဲ့ညီပါတွေရဲ့နေရာလိပ်စာအတိအကျတွေအကုန်ဖော်ပြထားရမယ်ဖော်ပြထားပြီးသူတို့ပို့တယ်လူတွေဘယ်ចောင်းဘယ်ကအကုန်ရှိရမှာစဉ်းစားပြီးလို့ရှိရင်အဲ့ဒီမှာမာညီမကောင်းဖြစ်တဲ့ခလေးဖြားနာတဲ့ခလေးပြည့်ခဲ့တယ်ဆိုရင်သူကအဘူးချိန်တိုင်းပဲတိုင်းပြီးတော့အခန်းအရန်အခန်းတက်တက်ထားရမယ်ညီမကောင်းတဲ့ခလေးအတွက်ဒီဖြားပြီဆိုရတဲ့ဒီခလေးကိုဟိုဆရာဆရာမတွေအရန်အခန်းပေါ့အခန်းတီးတက်မှာပို့ထားမယ်ခွဲခြားထားမယ်ပြီးလို့ရှိရင်သူ့အဖျားပြန်တိုင်းပဲမိဘတွေအကြောင်းကြားမယ်မိဘတွေမလာခင်စက်ကြားလေးကိုပြောတာမိဘတော့လာခေါ်ပါလေလေလာခေါ်ရင်စက်ကြားလေးမှာကြံကြံ့ကြတဲ့အချိန်မှာအရန်အခန်းတက်တက်ထားလိုက်အခန်းတီးတက်ခွဲထားမယ်အဘူးချိန်ပါရာစီတမောလေးရှိပါရာစီတမောလေးတိုက်ထားမယ်ပေါ့မိဘတွေဟိုဟာပေါ့မိဘတွေမရောက်ခင်လေးပါပေါ့နော်အဲ့လိုလုပ်ပေးထားလို့ဖြစ်တယ်ပြီးတော့မိဘတွေစီပြန်ဘူးမိဘတွေကပါတခါသူ့ခလေးကိုပြန်ဆောင်းလျှောက်ပေါ့အကြောင်းမပို့နဲ့တော့ခွင့်တိုင်တယ်အဲ့လိုမျိုးလေအစရဲ့ညီမကောင်းမှန်းသိရင်အကြောင်းမလုံးဝမထုတ်အောင်အဲ့ဒါဒီပါကြိုးပြောထားပါအဲ့တော့မိဘတွေအနေနဲ့ဒီကာလာတော့တမဒီကိုယ့်ရဲ့သားသမီးတွေကိုကြောက်ထားရေးမထားရေးတော့မှကျွန်တော်တို့ပြောဆိုမှုတွေအများကြီးရှိလာကြတဲ့အနေအထားမျိုးပေါ့နော်။ခုအိမ်မှာနေမယ်ဆိုရင်တော့ကိုယ့်ရဲ့မိသားစုအတိုင်းဝိုင်းတစ်ခုအနေထားနဲ့ကိုယ့်ရဲ့သားသမီးကိုလုံခြုံစိတ်ချအောင်ထားလို့ရတယ်။ကျောင်းကိုရောက်လာတဲ့အခါကျရင်ကိုယ့်ရဲ့သားသမီးတွေကိုယ့်ရဲ့ကလေးတွေကိုဘယ်လိုလုံခြုံစိတ်ချအောင်ထားဖို့အတွက်မိဘတွေအနေနဲ့ကြတော့ဘယ်လိုမျိုးကာကွယ်မှုတွေလုပ်ပေးသင့်တယ်လဲဆရာ။အဲ့ဒါကြတော့လေမိဘကတော့သူကတချို့မိဘတွေဆိုတော့ကျမတို့သိရပေါ့နော်အရင်တော့ဆိုတာဟိုဟိုပို့လိုက်မပြန်တော့ဘူးလေအပြင်မှာစောင့်နေကြတာလေအဲ့လိုမိဘတွေလည်းတွေးဘူးတယ်တချို့တွေကတော့ဒါဟိုဟိုမိကလေးတွေကိုဂူးဆိုင်တဲ့မိဘတွေတွေးဘူးပါလေသူကကျမတို့လိုဒီဝန်ထမ်းတွေပေါ့နော်ဒါအလေးတူတူကရုံးဝန်ထမ်းတွေရှိမယ်ကုမ္ပဏီဝန်ထမ်းတွေကတော့ကလေးတွေပို့ပြီးအကြောင်းမို့အကြောင်းကြိုးတော့မလုပ်ခဲ့နိုင်ဘူးပေါ့နော်ကိုကလေးတွေကတော့အတွေ့အကြုံပေါ့နော် train နဲ့ပဲပို့လိုက်ရတာမျိုးတွေကြုံတွေ့ဘူးတယ်အဲ့ခါကျတော့သူတို့ကလေးတွေကိုသူတို့စောင့်ချောက်ကိုတိုင်းစောင့်ချောက်နေတယ်တချို့ကတော့ကိုယ့်အင်္ဂါကားနဲ့ကိုပို့တာဘူးကိုင်ငါကနဲ့ကိုမိဘကိုလည်းဆိုပြီးကားပေါ်မှာမိဘအစောင့်နေမယ်ဆိုလဲဒါဖြစ်တယ်ပေါ့အဲ့တော့ဒါမိဘတွေရဲ့အတိုင်းဒါသူတို့စောင့်ချောက်မှုဂူးဆိုင်နိုင်မှုပေါ်ပဲမူတည်ပါတယ်အဲ့တော့နေမကောင်းဖြစ်တယ်ဆိုလို့ရှိရင်တော့ကိုသားသမီးကိုကြောင်းပြစ်ဖို့လဲစိုးရိမ်မနေနဲ့ဟိုထောင်းကိုပို့မပို့တော့ပေါ့နော်အိမ်မှာပဲဟိုကိုစောင့်ချောက်မယ်ဟိုစေကန်းပြမယ်ပေါ့နော်စေယုံစေကန်းပို့ပြီးမယ်ပေါ့ဒါမျိုးပဲကျမတို့ကဟိုပြောလို့ရပါတယ်ဘာလို့ဆိုတော့သူတို့ရဲ့မိဘကတော့ပို့ပြီး awareness ရှိတာပေါ့ကိုကလေးနေမကောင်းတော့မိဘစသည်မယ်လေဟုတ်ကဲ့ဟိုလွတ်လိုက်တုံးတော့ကတော့အကောင်းပေါ့လွတ်လိုက်တော့ကြောင်းထွက်တဲ့အချိန်မှာတော့အကောင်းကြီးပေါ့ကိုကြမှာဖျားတာဆိုတော့ဒါဆီယာမတွေနဲ့ဆီယာမတွေနဲ့ဆိုင်သွားပါတော့နော်အဲ့တော့ကြောင်းမှာရှိတဲ့ဆီယာမတွေရတယ်ကိုရဲ့ကြောင်းမတွေကိုဟုတ်ကဲ့ဒီက view ဆိုင်ရအောင်လိုအပ်တယ်ပို့ပြီးခါတိုင်းချိန်တဲ့အရန်တာဝန်ကြီးလာတယ်ဒီက covid အချိန်ဆိုတော့ခါကြတော့လေလက်ဆေးဖို့ဟာတွေရောအကုန်လုံးလက်ဆေးဆက်ပြတ်လုံးလောက်မရေရမရရှိမှုပေါ့နော်အကုန်လုံးတဝေးသန်းရှိမှုရှိပြီးကလေးတွေကိုလိုက်ကြည့်နေရမှာဖြစ်တယ်ဟုတ်ကဲ့အဲ့တော့ဒီကာလာတွေကျွန်တော်တို့ဒီ modern ကာလာမှာကလေးတွေရဲ့ဖြစ်တယ်လို့လူကြီးတွေလည်းဒါနှာစီချောင်းစိုးရတော့ခဏခဏဖြစ်တယ်ပေါ့နော်အဲ့တော့ခု covid ရောဂါရဲ့လက္ခဏာတွေလည်းပဲဒီလိုနှာစီတာချောင်းစိုးတာဒီကိုဘူးအချိန်မြင့်လာစီဥစားလေပါလာတော့အဲ့တော့ကလေးတွေအနေနဲ့ဒီရိုးရိုးကိုပူလာတာဒါမှမဟုတ်ဆိုရင်ယောဂကုသကာလာဆိုတဲ့ခွဲခြားသိမြင်နိုင်ဖို့ကဘယ်လိုမျိုးကွာမှုတွေရှိမလဲဘယ်လိုမျိုးဂရုစိုက်ရအချက်လက်တွေကသတိထားသင့်တယ်လို့ဆိုအဲ့ဒါကြတော့နည်းနည်းပြောရတော့ခက်တယ်ကိုဗစ် symptom ကလည်းသူကဒီ virus ပဲ flu ပုံစံမျိုးပဲနှာစီးချောင်းစိုးနဲ့လာတာပေါ့နော်နှာခေါင်းပိတ်မယ်နှုံးမယ်ကိုယ်လက်မအီမသာဖြစ်မယ်နောက်ကလေးတွေကြတော့လေဒါကတော့လူကြီးနဲ့တော့ကွာဝါတော့မပြောတတ်ဘူးပေါ့နော်အစားတောက်ပြက်တယ်သူကအဓိကကိုဗစ်ကလေနှာခေါင်းအနံ့မရအောင်အဲ့တော့ဟင်းအနံ့မရအောင်အမေးလို့မပြောတတ်ဘူးကလေးတွေကြတော့လေကလေးကိုဘာနဲ့ကြည့်ရမလဲဆိုတော့အစားတောက်ပြက်နေလားပေါ့ဒီတမန်ကြီးဖလူယာဒီမှာတက်ကွေယိုယိုဆိုလို့ချင်းအစားတယ်တိတ်တလောက်မစိုးဘူးအစားမပြက်ဘူးဒါကိုဗစ်ကမဆက်ပြက်တယ်ပေါ့နော်အစားတောက်ပြက်တာလေးတော့နည်းနည်းသတိထားလို့ရတယ်နောက်ပြီး तू ကတကယ်ဖြစ်မယ်ဆိုရင်နှုံးမယ်တကယ်အပူလက်တအားကြီးရဟိုကလည်းစင်းနေဖူးကလည်းဒါဆရာမလည်းပြောဦးပါပြီတော်တော်အပူကြီးပါတယ်ဟိုနှုံးတာပဲအတူတူပဲကြိုက်တကယ်ဒါပေမဲ့ तू ကလန်းဆန်းတယ်တိတာတယ်ပေါ့လန်းဆန်းတယ်အစားတောက်စားတယ်တီတာရဲပါရာစီတမောတိုက်လိုက်လို့ရှိရင်ဖီဘာကျသွားခလေးလန်းလန်းဆန်းဆန်းလေးဖြစ်မယ်ကစားမယ်စားလို့တောက်လို့နေမယ်ဆိုတော့ဒါဖလူယိုနောက်ပြီးတော့လေဟို
มีตาสูงเนี่ยมาปอนเนาะแต่เดียวก็ถ้าดีตัวกุยลักษณะบอกซีซันแอฟริกาลักษณะเนี่ยชีเนี่ยนาซีเนี่ยกูเลยไม่อีตาเนี่ยยาวลาเลยเพราะฉะนั้นมีตาสูงเจ้ามาถ้าเช็คเหตุเลยส่วนนั้นถ้าซีซันแอฟริกาเบสว่ามาโรตีเลยเราคุปเปกาจาเราเป็นลูกพี่นี่เลยส่วนเราอากุลล้อเสียมาโรถ้าจะมาอินอาซังวิธานาจวนยาเจดีมาเลยด้วยบาลีไหมลูกเกเรมันด้วยละเราจะอยู่พี่เด็กเลยจ้าถ้าลีดเช่นเนี่ยปอนเนาะถ้าคุปเปกามาพี่นายมุลถ้าดีอาดีมาพี่เด็กเลยจ้าซีซันแอฟริกาเราเปลี่ยนเลยအော်နောက်ပြီးတော့လေအစ်စင်းနဲ့မတည့်နေတော့နေနိုင်တာပေါ့နော်ယောဂလက္ခဏာမပြပဲနေနိုင်ပြီမဲ့လေအော်ဖြစ်နေတဲ့လူတွေဒီအခုကတော့နိုင်ငံခြားပြန်နေဘူးကွရန်တင်းဆိုက်ကြီးမှာထားပြီးတော့သူတို့လည်းဒါသူတို့ဆက်ကားချာယူပြီးတွေ့တဲ့လူတွေကိုပဲအမတို့ကုသနေတဲ့အချိန်ဖြစ်နေတဲ့အတွက်ကြောင့်ဒီရဒီမှာနှာစည်းချောင်းသူဖြစ်နေရင်တော့ဒါကိုဗစ်တော့မဖြစ်နိုင်တော့ဘူးပေါ့နော်ဒါဒီ seasonal flu ပဲလို့ပဲပြောလို့ရပါတယ်ပေါ့ဟုတ်ကဲ့အဲ့တော့ဒီတချို့မိဘတွေဆိုရင်ကိုသားသမီးအခုအချိန်မှာဒီကြိုးပမ်းကောင်းမှုထားတာပဲဖြစ်ဖြစ်ဒါကိုသားအခုချိန်တွေ့တော့ကိုပူနေလို့နေမကောင်းဖြစ်လို့ပဲဖြစ်ဖြစ်ဒါဆင်းရုံစေကောင်တော့ပြတ်ဟမှာကြောက်တဲ့မိဘတွေတော့ရှိလာခဲ့တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးကိစ္စမျိုးတွေကရောဘယ်လိုမျိုးစဉ်းကျင်သင်လာနိုင်မလဲဆရာမတို့ဒီကလေးအထုကိုဆရာဝန်ကြီးတွေအနေနဲ့ဒါဘယ်လိုမျိုးတင်ပြပေးဖို့လိုလဲဟုတ်ကဲ့အဲ့ဒါလေအဲ့လောက်ထိကြောက်စရာတော့မလိုပါဘူးတကယ်ဆေးရုံစေကံသွားပြမယ်ဆိုလို့ရှိရင်လေဆေးရုံမှာလည်း OBD ပေါ့နော်ဒါရိုင်းကလေးဆေးရုံမှာဆိုလို့ရှိရင်ဒါကလေးဒီချင်းဆို OBD တွေဟိုတကယ်ဟိုတိုးနေကြတာပေါ့နော်ဟိုဒါဟိုများပါတယ်လာလာပြကြတာပေါ့နော်တချို့မိပါတယ်ဟိုဒါ OBD ပြလို့ရတဲ့အသိရှိတဲ့အခါကျတော့လာပြကြတယ်အရင်တော့ကဒီအချိန်ကိုပြောတာပါဆရာမပြောတာအခုချိန်မှာနည်းနည်းလေးတော့လက်တင်ဖြစ်တယ်ကြောက်ကြတော့တိတ်မလာကြဘူးပေါ့နော်လူနာတော့နေတော့နေတယ်နေပဒါပေမဲ့အပြင်ဆေးကန်းတွေတော့ပြကြတာပေါ့နော်အပြင်ဆေးကန်းမှာလေဟိုဟိုတွေ့ရပါတယ်ရှိတဲ့ကလေးတကွေးဖြစ်လို့လာကြတဲ့ကလေးမက်စလေးတက်လာကြတာပေါ့နော်မိဘကကုမာတော့ကြောက်တယ်ကိုကလေးကိုကိုကိုတိုင်ကုလို့မရတဲ့အတွက်ကြောင့်စိတ်ပူတဲ့အတွက်ကြောင့်လာတော့ပြကြချာပါတယ်ဒါပြမက်စတက်မယ်ပေါ့ဖစ်ရှိတက်ပြီးတော့လာကြတာရှိကြတယ်ပေါ့နော်ကလေးကိုလည်းတက်ထားတယ်အဲ့လိုမျိုးနဲ့လာလို့ရှိရင်ပြရပါတယ်ဒါတော့လေဟိုစိတ်ထဲမှာလည်းဒါကိုကလည်းဒါဆေးရုံဆေးကန်းမှာလည်းဆေးရုံဆေးကန်းအပြင်ဆေးရုံမှာလည်းပုဂ္ဂလိကဆေးရုံနေမှာလည်းလက်ဆေးတွေပါတယ်ဒါတွေအကုန်လုံးထားတာလေလက်ဆေးမယ်ပေါ့ကိုရောက်တဲ့နေရာမှာလက်ဆေးမယ်ပေါ့နော်အဲ့တော့ဆေးရုံဆေးကန်းနေမှာအကုန်လုံးဟိုဒီအစိုးရဆေးရုံနေမှာလည်းလက်ဆေးဝင်နေရတယ်အကုန်ရှိပါတယ်မတော်ဒီဝေပါကြီးမှာဆိုလို့ဒါအပြင်က OBD မှာလေအောက်မှာတွေ့မှာပေါ့ဟုတ်ကဲ့ဆရာအဲ့လိုမျိုးလက်ဆေးတဲ့နေရာလေးရှိရပေါ့အဲ့နေရာမှာအရင်ဆုံးလက်ကိုဆေးလိုက်ပေါ့မိပါတယ်နေကြောက်တယ်ဆိုရင်လေဒါအဓိကတော့ mask လက်အခုကတိုက်ကြတာဆိုတော့လေ mask လက်တက်လာမယ်ဆိုရင်တော့ဒီဟိုစိတ်ကူးစက်ဆရာတော့စိတ်ပူစရာတလောက်တော့မရှိပါဘူးဟုတ်ကဲ့အဲ့တော့လာပြကြတဲ့ mask တက်မိပါလက်ပြတက်မယ်ခလေးလက်တက်မယ်တက်ပြီးတော့ရောက်တဲ့နေရာမှာလက်ဆေးမယ်ကိုဟာကိုဂလပ်လေးဝက်လာမယ်ဆိုလဲပိုစိတ်ချတာပေါ့နော်ဂလပ်လေးဝက်လာမယ်ပေါ့အဲ့တော့ဆိုတော့ကျွန်တော်တို့ဒီကလေးတွေအနေနဲ့ဒီယောဂကုသခံသွားပြီဆိုရင်ပေါ့နော်အာဒါကျမကြီးဝန်ထမ်းတွေအနေနဲ့တော့ပြောခင်းအောင်တော့ကုသကြတာပေါ့လေဒီကဘာမှာဖြစ်ပျက်နေတဲ့အနေထားမျိုးနဲ့ဆရာမတို့လေ့လာတွေ့ရှိချက်တွေနဲ့ကြည့်မယ်ဆိုရင်အဲကလေးတွေဒီယောဂကုသပြီဆိုရင်ဆုံးရှုံးမှုကဘယ်လောက်ထိကြာခဲ့လို့များလဲဆိုအဲ့ဒီကတော့ကလေးတွေကတော့နည်းနည်းနေတယ်ဘလောနမိုဒယ်လေးတည်းရလေခလေးတရားဒါတာဟိုပေါ်ဒီဆရာကြီးအမတို့ဒီ processor ဆရာကြီးဇော်ဝင်ပြောသွားတာလေတွေ့တော်တော်လေးဟိုဟိုပေါ်ကူးဆက်လို့ရာခိုင်နှုန်းတော်တော်နည်းတာတွေ့ရတယ်ဒါဆိုတော့ဟိုသူကယောဂလက္ခဏာမပြပဲနေတာများတာဟုတ်ဖြစ်လို့ရှိရင်လေဒီ symptom နဲ့ဖြစ်တဲ့ခလေးလေးရှိတာပေါ့နော်ဒါ pneumonia very severe pneumonia ဖြစ်တဲ့ခလေးလေးရှိဒါပေမဲ့တော်တော်လေးဟိုဥယျာဉ်နေရတွေ့ရတယ်ပေါ့ဟိုဒီဟိုတကယ်ဝူဟမ်မှာတလောက်ဖြစ်ခဲ့တာပေါ့နော်ကလေးအများကြီးဖြစ်ခဲ့တယ်ဆိုတာတောင်မှတေဆုံးသူတာတာတော့ဒေါက်တာလေးကိုရွေတွေ့လို့ရအောင်ပေါ့နော်နေတယ်လို့ပြောပါတယ်ဒါပေမဲ့သူက asymptomatic နေဖြစ်တာလည်းများတယ်ပြင်းထန်တဲ့အဆင့်မရှိဘူးပေါ့နော်ကလေးထဲမှာတောင်မှသူကလက္ခဏာမပြဘဲနဲ့40ရာခိုင်နှုန်းကတွေ့ရတယ်လို့ပြောတယ်ဟုတ်ကဲ့အဲ့ဒါဆိုတော့တော်တော်လေးကိုတော့ဟိုအမတို့သိတလောက်ဒီ covid-19 ကြောင့်ဆုံးကျုံးတဲ့အသာတိတ်မရှိမတွေ့ဘူးသေးပေါ့နော်မရှိဘူးဟုတ်ကဲ့ခုကျွန်တော်တို့ဒီကျောင်းနေပြန်ဖွင့်တဲ့အခါမှာတခြားပေါ့နော်ပြောစကြဆိုကြတယ်လို့ပေါ့နော်တကယ်လို့ဒီကျောင်းနေတဲ့ကနေပြီးတော့ကျောင်းသားတယောက်ယောက်ကလေးတယောက်ယောက်စီမှာများဒီယောဂဘုံတွေ့သွားခဲ့ပြီဆိုရင်ဘယ်လိုမျိုးထိန်းချုပ်ကြမလဲပေါ့နော်ပို့ပြီးတော့မစိုးရနိုင်ဘူးလားဒါဒီအနေရဲ့အရန်ရှိတယ်ဒါကြောင့်ဒါဒီ view site ကမဲ့အချက်ဖြစ်တယ်ဆိုပြီးတော့ပြောဆိုနေကြတာတွေရှိတယ်ပေါ့နော်အဲ့တော့အစိုးရကရောပညာရေးဝန်ထမ်းတွေရောဆရာတို့ကျောင်းသားရေးဝန်ထမ်းတွေရောဒီလိုမျိုးဖြစ်လာခဲ့ပြီဆိုရင်ဥပမာတော့ဖြစ်ခဲ့ပြီဆိုရင်ဘယ်လိုမျိုးထိန်းသိမ်းလုပ်ဆောင်နိုင်ပါမလားခြားသူတွေပြောတယ်လို့မိနိုင်မိရောပေါ့နော်ပြန်ပြီးတော့ထိန်းချုပ်နိုင်ပါမလားအခုကတော့ဒါအမားတို့နည်းပြောမယ်ဆိုရင်ဒါတော့ဟိုလိုပေါ့ခလေးကတော့သူကလက္ခဏာပြမှာမဟုတ်ဘူးဒါအမအနေနဲ့ဒါအတွေ့အကြုံပေါ်တာဒါနာကြားဦးနာဝရှိတာလေးနဲ့အမားတို့ဒီနေ့ပြောရင်ခလေးကလက္ခဏာယောဂလက္ခဏာမပြမဲ့နေတဲ့အတွက်ကြောင့်သူဒီ asymptomatic နဲ့နေနိုင်တယ်ဒါပေမဲ့ခလေးချင်းကလေကုဆက်နှုန်းကဒါဝမ်မာလေသူတို့ဒီဒါပေါ့နော်ဟို data analysis တွေလုပ်လိုက်တယ်ပေါ့နော်အဲ့လို up down down နေမှာလေခလေးတယောက်ကနေပြီးတော့ခလေး contact ပေါ့နော်သူအဲ့ပြန်ကုဆက်လားကိုလိုက်ပြော data analysis ဆိုတော့အယောက်တရာလို့ထားမှာတယောက်မှကုမဆက်ဘူးလို့ပြောခဲ့ဘူးတယ်ပေါ့အဲ့တော့အမားတို့တစ်ခုဘက်ကအားထားစရာလေးရှိတာကသူလက္ခဏာယောဂလက္ခဏာမပြတဲ့အတွက်ကြောင့်ခလေးချင်းမကုဆက်နိုင်ပေမဲ့ခလေးတယောက်မှာသူကလက္ခဏာမပြဘဲနဲ့ carrier သဘောမျိုးနဲ့
ไอ้หมูปลาทว้าแกไหนไอ้มาเตจี้อยู่ไอ้อูนี่ชื่อแกตัวปอเนาะอะลุอะเต80 90จอนี่ตุยจูตมะตุยรุณะลงตมะซะทะเพโกคันอาจารย์โยคะเตชื่อแกตัวไอ้หนูริโอเวดาลูจี้ตั่วเวเสิกโกอะคลีคลีจิงก็รออมารอตึกมาปูปอเนาะอูหลอกแบบคลีเตียวมากอตุเปียวโลราอะกุเสตทว้าแกตัวไลค์โกโทลงไหนมะล่ะซะอะรอไอ้คลีเตียวกะดีโลမျိုးตรุษสวกกาชาดิอมารอวะเลยจ้องลาตက်တဲ့ခလေးတိုင်းကိုလိုက်လို့ဒီလိုနေမှာမဟုတ်တာလေအဲ့တော့ဖျားတဲ့နားတဲ့ခလေးဦးစိုးတော့ပြောသလိုပေါ့အမတို့ကန့်တက်လိုက်မယ်ဖျားနားတဲ့ခလေးကိုအဲအရန်အခန်းထဲမှာတက်တက်ထားလိုက်ပြီဒီခလေးရဲ့လက္ခဏာစောင့်ကြည့်မယ်ဟို history လိုက်ယူမှာပေါ့မိဘအားလေ seasonal blue ဖြစ်ထားတယ်ဆိုဒါပုံမှန်တိုင်းလက်လူတိုင်းကိုလိုက်မလို့နိုင်ဘူးလေအဲ့တော့သူတို့ဆက်ကာချာလုံးမှတာနေ COVID-19 ကတိမှာဘူးအဲ့ဒါဒီတစ်ခုတော့ရှိတာပေါ့လက္ခဏာမပြဘဲနဲ့လွတ်သွားခဲ့တော့အိမ်ကလူကြီးတွေပဲကြောက်သွားတာခလေးခလေးချင်းကတော့တော့စိတ်ကိုကြာမရှိပါဘူးเนาะအဲ့လို mask လေးနဲ့ကာကွယ်ထားမယ်လက်ဆေးမယ်ဆိုရင်တော့အဲ့လောက်ဒီမဖြစ်နိုင်ဘူးโอเคအဲ့တော့အခုဆိုရင်အဓိကတောင်းနေပြန်ဖွင့်ပြီဆိုတော့ဒီဆရာရှာမလေးရဲ့အဓိကတာဝန်ရှိတာတာဝန်ရှိသွားတယ်တာဝန်ရှိတော့ဆိုတော့သူတို့ကိုရောအခုယောဂာနဲ့ပတ်သက်တဲ့အသိပညာပေးမှုတွေကိုတက်မှန်ပြီးထားပါပေးထားပြီးသားပေးထားပြီးသားသူတို့လေဟိုသင်တန်းတွေအချင်းချင်းပေးတယ်ဒါတော့သူတို့တွေဒီပေါ် online တီရှင်နဲ့ပတ်သက်တဲ့ဟာတွေပေးတယ်နောက်ပြီးတော့ဒီ COVID-19 ရဲ့ယောဂလက္ခဏာ symptom တွေဒီခလေးတွေဘယ်လိုမျိုးတွေနဲ့ပေါ်တော့ဘယ်လိုလက္ခဏာဆိုလို့ရှင် awareness ကြီးရမယ်ဆရာမတွေကိုမေးပေးထားတယ်အဲ့ဒါမှကြောင်းဖွင့်လို့ရပါလိမ့်ကျွန်တော်ကျမရေဝန်ထမ်းကအကုန်လုံးလိုက်ရောက်ကြည့်တောက်ချောက်ကြည့်နေတိုင်းမလွဲတော့ကြောင်းတိုင်းမှာဟိုဆရာမတွေရဲ့ခေါင်းတော့တော်တော်များများတော့စားပါတယ်ဒါတော့ကိုချင်းလည်းစားပါတယ်ဟုတ်ကဲ့โอเคအဲ့တော့အခုလောဆယ်မှာဆိုရင်ကျွန်တော်တို့ကြားနေရတာပေါ့နော်ဒီရုရှားမှာဆိုရင်ဒီယောဂနဲ့ပတ်သက်တဲ့ကုသဆေးဒါပေါ့ပြီးပေါ့နော်ကုသနိုင်ပြီဆိုတော့ကြီးညာချက်ရှိတယ်ဆိုတော့ဆရာမတို့ဒီကျွန်မရေဝန်ထမ်းတွေအနေနဲ့အာဒီတင်းစကားပေါ်မှာဘယ်လိုမှတ်ချက်ပေးကြလဲအဲ့ဒါကတော့ကျမတို့တွေ့နေရတာပဲအချိန်ကြီးပေါ့နော်ရုရှားတွေမဟုတ်ဘူးဟိုကလည်းချိုင်းနာကလည်းလုပ်တယ်ဟိုမှာအင်္ဂလန်ကလည်းလုပ်တယ်ပေါ့နော် Oxford University ကလည်းဒါကိုသူတို့ test တွေလုပ်နေကြတာအဲ့တော့လူတွေကိုပေါ့နော်လူတွေကိုပဲအကုန်လုံးသူတို့ volunteer လူတွေစုလိုက်တယ်စုလိုက်ပြီးတော့ဘယ်သူပါမလဲပေါ့အဲ့လိုစုလိုက်တဲ့အခါမှာ volunteer လူတွေပဲသူတို့အစစ်ခံတာ ው အဲ့တော့ဒီမှာအဲ့မှာ phase 1 2 3 4ဆာရှိသေးတယ် phase 1 ਨੇ သူတို့ကစလိုက်တယ်ပေါ့ phase 1 ਨੇ မှာ China မှာဆိုရင်တော့ phase 1 ਨੇ စလိုက်တယ်ပြောတယ်ကြာစလိုက်တဲ့အချိန်မှာသူကအဲ့ဒီလူတွေသူတို့ပြန်ကြည့်လိုက်တဲ့အခါမှာဒီပေါ့ကာကွယ်ဆေးထိုးလိုက်ပြီးတော့ပြန်ပြီးတော့စစ်ကြည့်လိုက်တဲ့အခါမှာ antibody ထွက်နေတာတွေ့ရတယ်ပေါ့နော်အောင်မြင်စွာနဲ့တွေ့ရတယ်အဲ့မှာ phase 2ကိုတော့ခါသွားမယ်ပေါ့နော် 3 ကိုသွားမယ်အဲ့လိုအချိန်ချင်းတွေစစ်နေကြတယ်ပေါ့အဲ့တော့ 3 ကကြာတော့ Russia ကတော့သူတို့ three ရဒီ mid or august မှာလုပ်မယ်လို့ပြောတယ်ပေါ့နော်အဲ့ဒါဆိုရင်တော့ဟို4ဆိုလို့ရှိရင်တော့ဒါအောင်မြင်သွားပြီပေါ့ဒါလူလူတွေရောက်သွားပြီကာကွယ်ဆေးထိုးနိုင်တဲ့အချိန်ဈေးဝယ်တွေရောက်သွားပြီပေါ့အဲ့တော့အခုက sensor set ကလာ phase 1 2 3ပဲရှိသေးတာပေါ့အမတို့ဒါသိတဲ့လောက်ကလေတချို့တင်နေရကြ1အောင်မြင်သွားပြီ2အောင်မြင်သွားပြီ3အောင်မြင်ပြီပေါ့ဆက်တယ်ပြောနေမယ်4ထိတော့မရောက်သေးဘူး phase 4ရောက်တော့မှသာနေဒါအကုန်လုံးတော့အမတို့ seasonal flu လို့ပေါ့တနှစ်ကိုတစ်ခါထိုးရမယ်ကာကွယ်ဆေးကိုဒါပြောလို့ရပြီဒါပေမဲ့ဒီဟာအခုက sensor set ကလာဖြစ်တယ် sensor set ကလာဆိုတဲ့ခါကျတော့ तू ကတလားလောက်ပဲရှိသေးဥပမာ3လောက်ပဲရှိသေးတယ်ဆန်းတက်နေတယ်ဒီ antibody ကြီးက light long ထွက်မယ်ဆိုတာမပြောနိုင်ဘူးမပြောနိုင်ဘူးဖြစ်နေတယ်အဲ့တော့ဟို light long ထွက်သွားလို့ကာကွယ်လိုက်ရတယ်ပေါ့ဥပမာနောက်ဆုံး seasonal flu ပဲတစ်နှစ်ပဲ6လပဲခံနေတော့က6လခံမယ်တစ်နှစ်ပဲခံမယ်ဒီကာကွယ်ဆေးကနောက်တစ်နှစ်ပြန်ထိုးရမယ်အဲအဲ့လိုမျိုးအသိပေါ့နော်အဲ့လိုလည်းမသိသေးဘူးဆန်းတက်ဆဲပဲဖြစ်တယ်အဲ့တော့ဟိုကာကွယ်ဆေးတော့ထိုးထားတယ်ဒီ antibody ကဥပမာပေါ့6လတော့မခံဘူးတစ်လလောက်ပဲခံတယ်နောက်ပြောက်သွားတယ်ဆိုရင်ဒီကာကွယ်ဆေးကိုဘယ်လိုထုတ်နိုင်တော့မလဲပေါ့နော်အဲ့လိုမျိုးလေးတွေတုံ့တက်လို့ရရထိုးတယ်အဲ့တော့ရုရှားရောအကုန်နိုင်ငံပေါင်းစုံလို့နာပေါ့နော်ဒါနိုင်ငံကြီးတွေပေါ့နော်ခေါင်းဟိုဒီခေါင်းဆောင်နိုင်ငံကြီးတွေကစမ်းသပ်နေကြပါတယ်စမ်းသပ်နေဆဲကာလာပဲဖြစ်တယ်သူတို့က2021လောက်မှာတော့ပေါ့နော်ဒါတော့ဟိုထုတ်လို့နိုင်ကောင်းပါရဲ့လို့ပြောပါတယ်ဒါလုံးဝကြီးဟိုတည်ဝင်မဖြစ်သေးပါဘူးတည်ဝင်ကြီးကာကွယ်ဆေးကြီးပေါ်ပြီးပေါ့အဲ့လိုမပြောနိုင်သေးပါဘူးပေါ့နော် phase 1 2 3တွေပဲရှိသေးတယ်4မရောက်သေးဘူးပေါ့ဟုတ်ကဲ့အဲ့တော့အခုကာလာတော့ဒီမှာလူတော်များများကဒီကိုဗစ်ဒီကူးစက်မြန်ယောဂါဖြစ်ပြီးတော့ကာကွယ်ဆေးမရှိတဲ့ပုံမှာစွန့်ရင်ကျွန်တော်ကိုများကြတာဟုတ်ပါတယ်တခြားသောယောဂါတွေကသူတင်လုံးမြင့်တဲ့ယောဂါတွေလည်းရှိတယ်ကလေးတွေမှာဆိုရင်လည်းအခုကာလာမျိုးမှာကျွန်တော်တို့ကဒီကိုဗစ်အဖြစ်ကိုတောက်ဆရာကောင်းတဲ့ကာကွယ်ရမယ်ယောဂါလက္ခဏာတွေရှိတယ်ပေါ့နော်အဲ့တော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆရာမတို့ကလေးအထုပ်အနေနဲ့ဒီမိဘတွေကိုပါများပြောကြတယ်အော်ဒီဟာဒီကတော့အားလုံးသိကြတဲ့အတိုင်းပဲသွေးလွန်တူပွေးပေါ့နော်အဲ့ဒါတော့ဟိုကူးဟိုပါပေါ့သွေးလွန်တူပွေးကတော့ဒီသားစီချောင်းစုနဲ့မလာဘူးသူကတော့လေလာတော့လာတက်တယ်နေတယ်ပေါ့နော်ရာခိုင်နှုန်းတော်တော်နေတယ်တဲ့ဒါပေမဲ့ဘာနဲ့လာနိုင်လဲဆိုအဖျားကြီးတယ်ပေါ့သူကအဲ့တော့သူကရှင်ကိုက်လို့ဖြစ်တယ်ဒါလည်းမိဘများတော်များသိပါတယ်အဲ့တော့ရှင်နေရင်နေကြီးတွေလည်းအင်းအစကတော့အမတော်ရှင်နေကြီးတွေပေါ့နော်လာပါစာပြီးတွေအကြောင်းတော့ပြောခဲ့ပြီးပါပြီပေါ့နော်အင်းတော့ခလေးတွေကဒါသွေးလွန်တူပွေးတိုင်းတည်သွားတာတော့မဟုတ်ဘူးပေါ့နော်ဒါအချိန်မီဆေးရုံကိုရောက်လာနိုင်တယ်အဆစ်တက်အဆစ်နှစ်တွေဆိုလို့ရှိရင်အမတို့ကအဆစ်တက်ဆိုလို့ရှိရင်ဒါကတော့ဟိုဖျားမယ်ဟိုဒါခန္ဓာကိုယ်မှာအဆစ်တွေပေါ့နော်ဒါဟက်စတက်လုလိုက်လို့အဆစ်ပြောက်ခလေးတွေ့တယ်ဆိုတာအဆစ်တက်လို့မှတ်တာဘူးအဲ့တော့ဖျားဖျားချင်းနေတော့မပေါ်ဘူးသွေးရမြောင်မှာဖျားဒါပြီးတော့သွေးလက်နဲ့လက္ခဏာတွေလည်းပြောပြီးတော့သွေးလက်နဲ့လက္ခဏာကြောက်ရတယ်သွေးလက်နဲ့လက္ခဏာကိုအမတို့လိုက်ပြီးတော့အချိန်မီတားလိုက်နိုင်လေဆိုရင်ခလေးတွေအသက်မဆုံးဘူးပါဘလို့သွေးလက်နဲ့လက္ခဏာဘလို့မျိုးလဲဆိုတဲ့ခါကျတော့ခလေးကသွေးပေါင်ကြာစာပြူနေပေါ့နော်ခလေးကနာမငြိမ်ဖြစ်နေမယ်
အဖျားက3ရက်4ရက်မြောက်မှာအဖျားရုပ်တည်ထိုးကျသွားပြီခလေးကရွှေတွေထွက်ပြီးတော့ဒါပရက်ရှာကျနေပေါ့မိဘကတော့မတိုင်းတက်ဘူးလေပတ်စပေါ်လုံးဆိုတာလည်းအမေတွေကသိခုံလုံးလည်းမစမ်းတက်ဘူးဆိုခလေးအေးပြီးတော့ခလေးခေါင်းမထူကြောင်ကြမ်းနဲ့ကနာမကျင်းဆိုရင်တော့ဒါသွေးလန့်လက္ခဏာခေါ်ပါတယ်ကိုယ်ရည်အင်းနေတာပေါ့နော်သူချေပဲအဲ့ဒါဆိုလို့ရှိရင်ဒီကလေးကိုဆေးကိုအမြန်ပို့ရမှာဖြစ်ပါတယ်ဒါအဲ့ဒီအနေထားကကြောက်တာ danger sign ပေါ့နော်ဒါကြောက် warning sign လို့ခေါ်နောက်တစ်ခုကကြောက်ခလေးတွေဘိုင်းလာတာဒီသွေးလုံးတို့ကဖြစ်ပြီးဘိုင်းလာတယ်ဘိုင်းလာတယ်ပြောတယ်ခလေးတွေအဲ့လိုမျိုးဆိုလို့ရှိရင်ဒါအဲ့ဒါအထဲထဲမှာသွေးယူအစာရင်သွေးယူတာလားပေါ့ဆိုတော့ပေါ့နော် giant hemorrhage ကြောင့်ဆိုလည်းနာတက်တာ哦အဲ့လိုမျိုးဆိုတော့နောက်တစ်ခုကအသေးကြီးလို့နာတာလို့နောက်ခေါင်းကိုက်တာခေါင်းကိုက်တယ်ခေါင်းကိုက်တယ်လို့ပြောတယ်ခလေးတွေပေါ့နော်အဲ့လိုမျိုးတွေဆိုလို့ရှိရင်အမတို့ဒါ warning sign နဲ့ထည့်ပြီးတော့ပြားတိုင်းတော့ပို့ကြတော့မလို့ပါဘူးသွေးလုံးတုတ်ွေဖြစ်ပြီးဆိုတဲ့ခလေးတိုင်းဆေးုံပို့မယ်ဆိုလို့ဆေးုံကအခန်းဒီတော့ပြည့်ဖြစ်ပါပေါ့နော်အဲ့တော့ဒီအန်ဒီလက္ခဏာလေးတွေစောစောပြောတယ်သွေးလန့်တဲ့လက္ခဏာရဲ့ခလေးအဲ့လိုမျိုးပေါ့ဘိုင်းနာတယ်ပေါ့နော်ခလေးခေါင်းကိုက်မယ်ခဏမငြိမ်ဖြစ်နေမယ်အဲ့လိုမျိုးတွေဆိုရင်ဆေးုံတရမှာဖြစ်ပါတယ်ရုပ်တရက်အပူချိန်ကျပြီးဆိုကအဲ့လိုဆိုသတိထားထားပေါ့သွေးလုံးအဲသွေးလန့်လက္ခဏာဟုတ်တယ်သွေးလန့်အဲ့သွေးလန့်လက္ခဏာလေးကိုတိလိုက်ပြီးဆိုလို့ရှိရင်တော့အချိန်ကြီးဆေးုံရောက်မယ်အချိန်ဆေးုံရောက်ပြီးတော့အမတို့လိုအပ်တဲ့အရေးအဆင့်ဆင့်ထည့်လိုက်တယ်ဆိုလို့ရှိရင်ဒါဟိုခလေးရပြန်ပြီးတော့ကောင်းပါတယ်။ဟိုလွန်လွန်သွားတယ်ပေါ့အလွန်ကျွန်သွားတယ်ဆိုတာဒီလိုသွေးလန့်တဲ့လက္ခဏာကိုမသိဘူးဒါအဖျားကျသွားပြီပဲဆိုပြီးတော့မိဘကအလုပ်တစ်ခုလုပ်နေမယ်ခလေးကိုခရီးမဆိုင်နေဘူးပေါ့နော်။နောက်ပြီးတော့ဟိုမတိလိုက်ဘူးပေါ့နော်မတိလိုက်ဘူးကြာသွားတယ်ပေါ့ဒါ short ဖြစ်တယ်ခေါ်တော့ pressure ကြီးအရင်ကြာသွားပြီခလေးကအလွန်ကြာသွားတယ်ဆိုရင်တော့ဒါသုံးလုံးနိုင်ပါတယ်အချိန်မရောက်တော့မဆုံးလုံးပါခလေးတိုင်းကမဆုံးလုံးဘူးဒါလေအချိန်မရောက်နိုင်ဘူးပဲတို့ပါတယ်ဟုတ်ကဲ့အဲ့တော့ဒီသွေးဆုံမြေမြန်ကမ်းမှာဆက်မအနေနဲ့ဘာများဖြစ်ပြီးတော့ဖြစ်ဆက်ပြောကြရတာရှိပါဦးမယ်ခင်ဗျာဟိုပါတော့ပြောကျင်တာကတော့လေဒါ covid 19ကတော့ကာလလေးတော်တော် match လာနဲ့73ကလေးပါကျမတို့တိုင်းပြည်မှာပေါ့နော်စာခဲ့တာဆိုတော့ကာလလေးလေတော်တော်ကြာလာပြီဟိုကျမ်းမာရေးဝန်ထမ်းတွေလည်းဟိုဒါတော့လက်ပန်းကြရင်မဲ့လို့လက်ပန်းမကြအောင်ပေါ့နော်ကျမတို့လည်းဟိုဇွဲနေဘဲတွေနဲ့လုပ်နေကြပါတယ်အဲ့တော့ပြည်သူတွေအနေနဲ့ကလည်းဒါရဘောအပြင်တော့တိုးဝေသွားလာလေးလေရှိကြရှုဆိုဒါတော့နော်ဟိုပေါ့ဟိုအပြင်ထွက်ရင်တော့ mask ပတ်တက်ကြတော့ပေါ့နော်ပေါ်ရတဲ့အဒီထားလေးတွေ့ရတယ်ဆိုရင်လူငယ်ထဲမှာမကူတော့ဘူးတို့နိုင်ငံမှာမရှိတော့ပါဘူးဆိုရင်ပဲပြည်တော်ပြန်ဒီနိုင်ငံခြားဝင်တည်ွေးအပြန်လာတည်ွေးဒါကတော့လက်ခံရမှာပေါ့နော်ဒါလေးတို့တင်ငကြမှာရှိနေလို့ကိုတိုင်းပြည်ပြန်လာဆိုလက်ခံကြရတာဆိုတော့ပြန်လာတည်ွေးကပိုးတွေပါလာနိုင်တဲ့တွေ့ရသူများတိုင်းပြည်နိုင်ငံသားတွေမှာကျမတို့သတင်းတွေကြည့်လိုက်ပါပိုးတွေကူးစက်နှုံးတွေရှိနေသေးွေးပေါ့နော်ကျမတို့တိုင်းပြည်မှာလည်းရှိနေနိုင်ပါတယ်ဘာလို့ဆိုတော့အဲ့ဒီနိုင်ငံကပြန်လာတဲ့လူတွေမှာပါလာနိုင်တယ်အဲ့တော့ဒါပေမဲ့အဲ့ဒီရောက်တဲ့ဝင်လာတဲ့လူတွေအားလုံးကွာရန်တီးကိုစီစိတ်ရှိနေဝင်နေဟိုဒီတိုင်းပဲပေါ့ကျမတို့အောက်ဆောင်ကြီးဌာနနဲ့အကုန်လုံးကျမတို့ပုံမှန်အတိုင်းလေး routine လုပ်နေတယ်ဆိုလို့ရှိရင်တော့ local တွေကိုမကူးနိုင်ပါဘူးပေါ့နော်ဒါပေမဲ့ local တွေကိုမသိပဲနဲ့သောတော့ asymptomatic တဲ့ကျမတို့ပြောပြရတဲ့လက္ခဏာမပြပဲနဲ့တစုံတစ်ယောက်ကဝင်ခဲ့တော့ local တွေကိုကူးစက်နှုံးပြန်လာရင်ကျမတို့အရင်ပြောမှုတဲ့ second wave တော့ပေါ့နော်အဲ့လိုမျိုးကြီးဖြစ်လာလို့ဒါစိုးရရသေးတယ်ပေါ့နော်ပေါ်လို့မရသေးဘူးဆိုတော့ကျွန်တော်ပြောချင်ပါတယ် local တဲမှာမကူးတာတော်တော်ကြာပါပြီတလားကျော်တော့ဖြစ်သွားပြီဆိုတော့နော်မကူးတာကြာပြီမဲ့လဲပေါ်ရလို့တော့မရသေးပေါ့ awareness လေးတော့ရှိဖို့လိုတာပေါ့နော်အခုចောင်းပြန်ဖွင့်ပြီဆိုတော့လဲចောင်းဖွင့်နေပြီးပါတယ်ចောင်းသားအတွက်စိတ်ပူတယ်ဩကခလေးများတနေ့အပိုးများဝင်လာမလားပေါ့ဒါစိတ်ပူကြမှာပဲပေါ့နော်အဲ့လိုစိတ်ပူရင်လဲခလေးကိုရောက်ထားနေတာခလေးရဲ့အသုံးဆောင်လေးကအစပေါ့နော်ဒါဟိုဆက်ပြားလေးပေါ့ကျွန်တော်တို့ဒါဆက်ပြားရင်းနဲ့ပဲ나이ဘက်အကုန်လုံးစိန်လိုက်ပေါ့နော်သူရဲ့ mask လေးတွေပါဆိုလို့ရှိရင်ဟိုဟိုဒီ surgical mask ကိုမရနိုင်ရင်လဲဒီအဝတ်နဲ့လုပ်တဲ့ mask လေးတွေကိုလဲခါးရဲ short ပြစ်ပေါ့နော်အလဲအလဲ၄၆ခုလောက်ထားမယ်ပေါ့ဆက်ပြီးတော့နေတိုင်းလည်းမတက်ရပါဘူးတပတ်မှတက်ရဆိုတော့လေနော်အဲ့တော့အားလေးစောင့်ချောက်ပြီးကြပါလို့ကျွန်မညွှန်ပြောကြချင်ပါတယ်ဟုတ်ကဲ့